FIRS fire là thì lựa chọn nó quantifier tôi chỉ là mà quantifier เนาะอุสุฤดีคว่ําแม่มั้ยถ้าสมมุติอย่างปูပြီးတော့မှတ်မိလွယ်လိမ့်မယ်ဟုတ်လားอุสุเลซุဒီမှာစင်ကူလာကောင်းတော့ဟုတ်လားရေတွဲရနံအနည်းနဲ့တွဲတယ်ควอลิฟายာတော့ဆူမှန်เนาะရေတွဲကောင်းဆိုတာဘာလဲလို့ရေတွဲရေတွဲလို့ရရေတွဲရနံအနည်းနဲ့တော့ဟုတ်လားအနည်းနဲ့တွဲတော့တယ်ควอลิฟายာဒီလိုလေးမှတ်တယ်ဒီလိုလေးသိเนาะနောက်တစ်မျိုးอ่ะဟုတ်လားဒီမှာ COUND ကောင်းဟုတ်လား plural count တော့ရေးတွဲရနံအများနဲ့တွဲသုံးတယ် quantifier เนาะရေးတွဲရနံအများနဲ့တွဲသုံးတယ် quantifier ဒီလိုမှတ်เนาะနောက်နံပါတ်3နံပါတ်3အုပ်စုอ่ะဟုတ်လားနန်းကောင်တော့နန်းကောင်တော့ဆိုတာဘာလဲတော့ရေးတွဲမရနံရေးတွဲမရနံရေးတွဲမရနံနေနဲ့တွဲသုံးတယ် quantifier ဒီလိုဒီလိုလေးမှတ်မယ်ဒီလိုလေးပြန်ဟုတ်လားနောက်တအုပ်စုကနန်းကောင်တော့ဟန်ဟုတ်လားကောင်တော့ရေးတွဲရနိုင်ရောရေးတွဲမရနိုင်ရောနှစ်မျိုးစလုံးနဲ့တွဲသုံးလို့ရတယ် qualifier ကိုပြောမယ်เนาะဟုတ်ရမလားအဲ့ဒါဆိုလို့ရှိရင်ဒီလိုလေးအုပ်စု၄စုဖွဲ့ပြီးမှမယ်ပထမဆုံးဟလာအုပ်စုဟာရေးတွဲရနိုင်ဘာနဲ့အနည်းနဲ့တွဲသုံးတယ် qualifier ဒီမှာဟလာအနာသာ ANOD ရှိဟာအနာသာအနာသာကဘာလို့ဟာအခြားနောက်ထပ်ဟလာအခြားဖြစ်တော့နောက်ထပ်ဖြစ်တော့ရမလားဟုတ်အနာသာရဲ့အဓိပ္ပာယ်ဟာအခြားနောက်ထပ်ဟလာအခြားဖြစ်တော့နောက်ထပ်ဖြစ်တော့ဟုတ်လားโอเคအဲ့ဒါဆိုလို့ရှိရင်ဟလာသူ့ရဲ့ဥမာလေးပြန်ပြောမယ် AMO DHC ကအနာသာဟလာနောက်ထပ်အခြားဖြစ်တော့အနာသာ student STU DENT student ဘာလဲတော့နောက်ပါ ASIAS ပါလားမပါဘူးအ ਨੇ နောက် student ဟလာတောင်းတာဟလာတယောက်နှစ်ယောက်တောင်းရည်တွဲလို့ရလားစီတွဲလို့ရတယ်ကောင်းတော့အနေเนาะဒီတွဲလို့ရတယ်ကောင်းတော့အနေစီတွဲရတယ်ညာအနေနဲ့တွဲသုံးတယ်အနာသာเนาะဟုတ်လားအနာသာ student ဟုတ်လားနောက်ထပ်ပါလေဟုတ်လားနောက်ထပ်ကျောင်းသားတယောက်ဒီလိုပြောတာပေါ့เนาะနောက်ထပ်ကျောင်းသားတယောက်အဲ့လိုပြောတာကြမလားဟုတ်လားဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ဟာသူ့ရဲ့နောက်ကဗားတဲ့ရေတွဲရနံအနည်းနဲ့တွဲသုံးတယ်အနာသာနော်ရေတွဲရနံအနည်းနဲ့တွဲသုံးတယ်ဟုတ်ကဲ့အဲ့ဒါဆိုရင်နောက်တစ်လုံးလွယ်လာလေးတွေပဲပြောမယ်ဟာ PE ရ SO1 person ဟာ person ဆိုတာအနည်းလားအများလားအနည်းအနည်းနော်လူအနည်းကိုပြောတာအနာသာ person ဟာအခြားလူတယောက်နောက်ထပ်လူတယောက်ဒီလိုပြောတာကြားမလားနော်အနာသာ personအခြားလူတရားနောက်ထပ်လူတရားဟုတ်လားရေတွဲရနံဘာနဲ့အနည်းနဲ့တွဲသုံးတယ် quantifier ရမှာအဲဒီမှာအလွယ်ဆုံးဥပမာလေးရှိတယ်ဟုတ်လားဒါလေးကိုပဲပြန်ပြောမယ်ဟုတ်လားကျောင်းသားလေးတွေနဲ့နမူနာပြတယောက်နော်တယောက်ဟာ3ယောက်ဟုတ်လားကျောင်းသားတယောက်ကတော့ဟုတ်လားကျောင်းသားတယောက်ကတော့ဒီလိုပြောမှာပေါ့ one student stu den ဒီ student one student ကျောင်းသားတယောက်ကတော့ဟာလာ is short is short ကျောင်းသားတယောက်ကတော့အရက်ပုတယ်ဒီလိုပြောတာကြားမလားဟာလာ one student ကျောင်းသားတယောက်ကတော့ is short အရက်ပုတယ် okay အဲ့ဒါဆိုလို့ရှိရင်ဟာလာဒီမှာနောက်ထပ်ကျောင်းသားဒီကောင်ပြောပါဘောဟာလာအနာသာ ANO PAC ကanada student stu dent student အခြားကျောင်းသားတယောက်ကတော့ဟုတ်လားနောက်ထပ်ကျောင်းသားတယောက်ကတော့ဒီလိုပြောမှာကြားမလားเนาะဒီမှာဒီတယောက်ကိုညွှန်းတာဆိုဟုတ်လားနောက်ထပ်ကျောင်းသားတယောက်ကတော့ is tal dot is dot သူဟာအရက်ရှိတယ်ဒီလိုပြောတာကြားမလားအဲ့လိုလေတုံးတာဒီလိုနေရာလေးဒီမှာတုံးတာရမလားဟာ anada student is dot နောက်ကျောင်းသားတယောက်ကတော့အရက်ရှိတယ်နော်โอเคနောက်မှာကြတော့ဟုတ်လားနောက်တဲ့ចောင်းသားတွေဆိုတော့ဟုတ်လားဒီအားသားလို့ပါအောင်ねပြောတာပေါ့ဦးကြီးရှိတာအားသားဒီအားသား student လို့ပါအောင်ねပြောတာပေါ့เนาะ
โอเคဒါလေးလောဆက်တော့ဒီလောက်လေးပဲမှတ်တာเนาะจําล่ะအနာသားကဘယ်သူနဲ့တွဲသုံးတာရေတွဲရရေတွဲရနအနေနဲ့တွဲသုံးတာလားအများနဲ့တွဲသုံးတာလားရေတွဲရနအနေနဲ့တွဲသုံးတာရေတွဲရနအနေနဲ့တွဲသုံးတာเนาะရေတွဲရနအနေနဲ့အနေရဲ့ရှိမှာတွဲသုံးတယ် qualifier ရရเนาะโอเคအဲ့ဒါဆိုလို့ရှိရင်ဟလာအနာသားဟလာအနာသား student အနာသားပေါင်းစံဟလာအနာသား BYY ဟလာအနာသား Y စာသူတယောက်နောက်ထပ်သူတယောက်အဲ့လိုလုပ်ရအောင်ဟုတ်လားအခြားកောင်းလေးတယောက်နောက်ထပ်កောင်းလေးတယောက်เนาะဟုတ်လားအနာသာ DIR ရဲ့ကဲဘာတွေဖြစ်မှုတော့လို့အနေတွေဖြစ်မှုတော့လို့လေအနေဒါလဲအနေဒါလဲအနေဟုတ်လားဇီတော့ရနံအမဲနဲ့တွဲဖို့တော့လို့ဟုတ်လားအဲ့မှာမှဟုတ်လားအနာသာလိုပေါင်းနောက်ကနေဆိုလာပြီးတော့ SD ဘာတွေနဲ့အများပုံစံလာဖြစ်တယ်ဆိုရင်မှားလားမှားမှားတယ်အဲ့ဒါစင်တော့ဘာလို့မှားမှားเนาะရမလားအဲ့ဆိုဒီတလုံးရမလားအနာသားဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်နောက်တလုံးကနောက်တလုံးကဘာလဲနောက်တလုံးက E C H E ဟလာ is is ရဲ့ဗမာလိုကဘာလဲတော့တူးစီတကူးစီဒီတော့ရအောင်နော်အာတူးစီတကူးစီဟုတ်ကဲ့ဟလာ E C H E C H Eဒီ student stu dend student ចောင်းသားបាទីចောင်းသားတူးစီเนาะចောင်းသားတူးစီเนาะ e a c h t person b r s o n person လူတယောက်စီရမလားဘာဖြစ်ရမယ်အနေဖြစ်ရမယ်ရေတွေရနံအနေဖြစ်ရမယ်ရမလားဟုတ်လားဒါဆိုလို့ရှိရင် e a c h h ဟုတ်လား h m a n manအမီအမန်းဆိုအနေလားများလားအနေအနေပဲเนาะဟုတ်လား h man လူကြီးတယောက်စီကြားမလားဟုတ်လား h boy လူကလေးတယောက်စီเนาะဟုတ်လားဒါဆိုလို့ရှင် e a c h is ကလည်းရေတွဲရနံဘာနဲ့တွဲသုံးတာအနေအနေနဲ့တွဲသုံးတဲ့ qualifier ဆိုတာသိရမယ်ကြားမလား okay အဲ့ဒါဆိုလို့ရှင်ဒါလေးနှလုံးရှိသွားပြီเนาะလာ qualifier နှလုံးရှိပါ Okay နောက်တစ်လုံးကဘာလဲတော့ every every ရဲ့ပမာလိုဒိဋ္ဌိကဘာလဲတော့ die every ရဲ့ပမာလိုဒိဋ္ဌိက die okay ဟုတ်လား every every class class every class ဘာတိုင်းလဲတော့စာသင်ခန်းတိုင်းဒါကအနည်းလားများလားအနည်းပဲเนาะဟုတ်လား class class ရဲ့အနည်းအားဟိုဘက es ပေါင်းပြီးရောဘာလဲတော့ classesအဲ့လိုဖြစ်မှာเนาะဟုတ်လား every class ဘာလဲစာသင်ခန်းတိုင်းဟုတ်လား every area every why လူကလေးတိုင်းဟာရမလား every why လူကလေးတိုင်း ev er why every child child every child ဟုတ်လားစိစာ every child ဆိုတော့ကလေးငယ်ကိုပြောတာကလေးငယ်တိုင်းရမလားဘာပြရမှာအနေပုံစံပြရမှာသူ့ရဲ့အများပုံစံက irregular noun special noun ဟိုဘက်မှာ children ဆိုပြီးတော့ရှိမှာရမလားเนาะ every ဟလာ every class every one every child ဟလာเนาะရရเนาะဟလာဘာလဲစာသင်ခန်းတိုင်းဟုတ်လားစာသင်ခန်းတိုင်းလူကလေးတိုင်းကလေးငယ်တိုင်းဘယ်လိုပြောရမလဲเนาะရမလား okay အဲ့ဒါဆိုလို့ရှိရင် every ဟလာ every day ကိုဘာလဲသုံးတာရှိသေးတာဟလာevery day every day day every day ဘာတိုင်းလဲနေတိုင်း every day နေတိုင်းရမလား every day နေတိုင်း every day every ဟလာ night yesterday night every night ညာတိုင်းရမလားဟုတ် okay အဲ့မှာနောက်ပိုင်းကျရင်တော့တွေ့လာရမှာပေါ့ဟလာ every ရ every day လို့ဟလာအာဒီကောင်းလေးကခွဲနေတာရှိမယ်တွဲရာရှိဟဟလားเนาะသူ့ရဲ့မူရင်းကတော့သူ့ရဲ့ပင်လုံးမူရင်းစကလုံးရှိတယ်ဟဟလား every every hour every day ဟဟလား every day ဟဟလား day night ဟဟလားသူကသူ့ရဲ့ဟဟလား dictionary တွေမှာဒါသူ့ရဲ့ဟဟလား ordinary words ပဲဟဟလားမူရင်းစကလုံးတွေเนาะ every day ရှိမယ်ဟဟလား every every hour every that is ing thing everything
ဟုတ်လား every every hour every VRC place every place ဟုတ်လားနေရာတိုင်းအာ everything အရာတိုင်း every day နေတိုင်းဟုတ်လား if we hour every body body every body လူတိုင်းဟုတ်လားဟာသူက ordinary sun typically was သူကအဲ့လိုပြောတာပေါ့နော်ဟာတော့ Rosen ကဒီမှာကပြီးတော့ quantify quantifier ကိုသင်နေလို့ဟုတ်လားဒီဟာကအာဒီစလုံးလေးဒီတိုင်းသုံးတာတွေလည်းရှိတယ်ဒါကတော့ဟုတ်လားသူ့ရဲ့ဒါမူရင်းစကလုံးပုံစံမျိုးတွေလို့ဖြစ်နေတာပေါ့နော်ဟုတ်လား ordinary was typical was ဒီလိုသူကဒီလိုပြောတာပေါ့နော်ပြီးတော့ဒီမှာ quantifier ကိုပြောတဲ့အခါကျတော့ခုနလိုလေးပဲပြောရမှာပေါ့နော်ဟုတ်လားခွဲပြီးပြောအောင်နော်ခွဲပြီးတော့သိထားဟုတ်လားဟုတ်လားခွဲပြီးတော့ဒီလိုလေးလား every every er y every day d every day နေတာဟုတ်လားဟုတ်เนาะ every day နေတာဟုတ်လား तू ကနည်းနည်းဟုတ်လားဒီ every day နေတိုင်းဆိုတော့ဒီလိုခွဲရတာကဘယ်သူနဲ့သွားပြီးရောဟုတ်လား similarity ဖြစ်တယ်ဆိုလို့ရှိရင်သဘောထားသွားတူနေလဲဆိုလို့ရှိရင်ဒီမှာရှိရဲ့ဟာ is e c h is d y d is d ဟုတ်လား tsc die သူနဲ့လည်းသွားပြီးရောအဘိဓိယာသွားပြီးရောဆင်တူနေเนาะဟုတ်လားဒီလိုခွဲရတာကသူနဲ့သွားပြီးတော့အဓိပ္ပာယ်စင်တူတယ်နော် every day နေတိုင်း is day tsc တိုင်းတူတူပါပဲနော် okay အဲ့ဒါဆိုလို့ရှိရင်ဒါ every သုံးတဲ့ပုံစံလေးကိုဒီကအကျန်ကြောပြောထားပြီးပြီနော်ဟုတ်လားဒီ qualifier သုံးလုံးကဘယ်သူနဲ့တွဲသုံးတာဈေးတွဲရနဲ့အနည်းနဲ့တွဲသုံးတာကြမ်းလားဈေးတွဲရနဲ့အနည်းနဲ့တွဲသုံးတဲ့ qualifier ကလောဆယ်ဘယ်နှမျိုးသုံးမျိုးအနာသာ each every ကြမ်းလားanother each every okay အဲ့ဒါဆိုလို့ရှိရင်နောက်နံပါတ်1က plural count เนาะเนาะ plural count เนาะဟာဗားတယ်ရေးတွဲရနံဗားတယ်အများနဲ့ဟာလာရေးတွဲရနံအများနဲ့တွဲသုံးတယ် qualifier ကိုပြောဟာလာ plural count ဟာလာ c o u n t ပါ plural count ဟာဟာ plural ဆိုတာဗားတယ်အများ singular ကအဲ singular ဆိုတာအ ਨੇ နဲ့ပြောရเนาะ plural ကအများplural count noun နဲ့တွဲသုံးတဲ့ qualifier ကိုပြောမယ်ဟုတ်လားဒီမှာနံပါတ်1ကဟုတ်လား VOTH boat ဟုတ်လားဘာလဲဘာမှလို့ဟာနှစ်ဦးစလုံးနှစ်ခုစလုံးဟုတ်လား VOTH boat ကဘာမှလို့ဘာလဲနှစ်ဦးစလုံးနှစ်ခုစလုံး okay အဲ့ဒါဆိုလို့ရှိရင် VOTH boat ရဲ့ဟာဥပမာလေးပြန်ပြောရအောင် VOTH boat မှန်ပါဟုတ်လားအလွယ်ဆုံးကတော့အဲ့နာမည်လေးတွေပေါ့ boat မောင်မောင်အမ်ဆူဆူဟာလာမောင်မောင်နဲ့ဗားတယ်ဆူဆူနှစ်ဦးစလုံးနှစ်ယောက်စလုံးဒီလိုပြောတာဟုတ်လားဒီနေရာမှာဟာလာဒီနေရာမှာသိရမှာက beauty is both the ဟာလာခြေကြွရနဲ့ဗားနဲ့တုံးတယ်အများနဲ့တုံးတယ်ဆိုတာကိုသိနေကြတယ်ဟာလာဟာလာဒီမှာအန်ခံလိုက်တာလည်းပြိုင်နေတယ်သူကအာနှစ်ဦးဖြစ်သွားတော့အများဖြစ်သွားတာညာနော်ဟာလာမောင်မောင်နဲ့စုစုနှစ်ယောက်စလုံးဒီလိုပြောလိုက်တာရမလား okay အဲ့ဒါဆိုလို့ရှင်နောက်တစ်လုံး beauty is both ဟာလားဒီမှာအများတွေလည်းပြောလိုက်မယ် both ဟာလား mass and blue and woman women ဟာလားအာဒါက amia man ဆိုတာကလူကြီးများเนาะအာ women ဆိုတာကမိန်းမကြီးများလူကြီးများနဲ့မိန်းမကြီးများလာအားလုံးနားလားနှစ်ဖွဲ့လုံးဒီလိုပဲပြောရမှာပေါ့ဟုတ်လားဟာလူကြီးတွေအုပ်စုကအုပ်စုလို့ပုံစံမျိုးပဲထားရတော့နော်ဟာလူကြီးအုပ်စုနဲ့မိမကြီးအုပ်စုနှစ်ဖွဲ့စလုံးဒီလိုပြောလိုက်တာပဲဒီသဘောထားပဲနော်ရမလားဟုတ်လားဒီမှာဟုတ်လား BODH4 ဟုတ်လား CAD ကဘိုကတ်ဆန် DOG တော့ဟုတ်လားဘာလဲကြောင်နဲ့ခွေးနှမျိုးလုံးဒီလိုရတာကြောင်နဲ့ခွေးနှမျိုးလုံးရမ်းရမ်းเนาะဟုတ်လားနှစ်ခုစလုံးအဲ့လိုနေပြောတာเนาะ why and gay ရလေးရဘော VOTH4 VOY why both why and GIR gay ဟုတ်လားဟုတ်လားကောင်းလေးနဲ့ကောင်းပါလေးတွေနှစ်ယောက်နှစ်ဖွဲ့လားနှစ်ယောက်စလုံးเนาะအာနှစ်ယောက်စလုံး VOY why ဆိုတာအနေထောက်တယ်เนาะကောင်းလေးနဲ့ကောင်းပါလေးနှစ်ယောက်စလုံးရမ်းလားokay အဲ့ဒါဆိုလို့ရှိရင်ဟဲ့လား BOTH4 ကဘယ်သူနဲ့တွဲသုံးတာရေးတွဲရနဲ့အများနဲ့အများနဲ့ရှေ့မှာတွဲသုံးရဲ့ဘာလဲတော့ qualifier
Dạ nó chỉ đôi ra nè. Anh nhá xin má tôi đồng đế quantify à. Ok cái là gì nào đó đúng không ạ? Đó là M-E-M-Y Many Nhá xóa Nhá xóa đồ là M-E-M-Y Many bà đây Nhá xóa đồ Nhá xóa đồ M-E-M-Y Many Nhá xóa đồ Bởi vì vậy Bởi vì vậy Bởi vì vậy Chỉ đôi ra nè Nhá xóa đồ Nhá xóa đồ Nhá xóa đồ Chá lý mà nó Chỉ đôi ra nè Nhá xóa đồ Bởi vì vậy Bởi vì vậy Many nè Bởi vì vậy chỉ có ai này xin mà xem chúng ta đâu mày, mày đi nghe đâu mày, anh mày anh ngoại, mày đi, hả là chỉ có ai này, hả là mày ấy xin mà đối đâu mày, hả là ok ý là sao xin, đối đi vậy, mày đi student S T U D E N T ba ba mày, anh nhớ rồi ba ba mày, S, nhớ rồi ba ba là, S ba là, S ba là, mày đi student chào na nhà xóa chào na anh nhà chị thì được rồi đó, nó chào na nhà xóa chào na anh nhà gì, ok cái là solution, hả là M E M Y many, hả là many, hả là C H C H I N D I N chen C H I N D I N chen, hả cái lý nhà xóa, anh được rồi đó, đam là hả là chào na nhà xóa cái lý nhà xóa, hả là thế sao thì anh chơi anh xóa lại cái lý phải đấy cái lý nhau đó phải rồi nhá ha nhá về nhá nó hả là mấy anh nhá dùng này đôi đồ mà chỉ đôi nhá này nhá này à nhá ấy xí mà đồ này quan trọng phải à ok cái là số gì M A M Y many hả là P E O P A D P B P B xóa bự vậy nhá ba sáu ấy nhá đi hả là P A xóa ba sáu ấy nhá ba sáu á lưu đó lưu đủ đều rồi là anh em, hả là tôi về nhà là P O P A D P B, hiểu được nó, đi xem mà ra nó, hả là qua sang nhà thì nó không biết mà đó như là S qua bao nhiêu là, lấy nhà cũng đủ vậy, yêu cũng là nó đi xem mà mẹ là nó, hả là many P B, hả là du nhà xóa được rồi, xem là many P B du nhà xóa, ok đi mà rồi, hả là M M Y many à, qualify à, hả là tôi nói thằng mà tôi gọi cho thằng lì xì đấy, you say with question and negative sentences, hả là, à, mì gong hoa chả đi, mì gong hoa chả đi, anh nhảy hoa chả đi mà, anh nhảy ở phía đông lì xì đấy, tôi gọi anh được rồi, hả là, quan đi phải ở đi, tôi tên này thằng mà, hả là, nó, mà anh ấy của anh nhảy ở phía mì gong hoa chả đi, anh nhảy hoa chả đi mà, đông lì xì đấy, ok, cái là solution, tôi gọi solution, đông là solution, hả là, A số W ho M A and why many how many student S D U D E N D S student ba ba me S ba me ai nhà mà S mà ba em mà nó là how many student are they D G I they là in the C L E S S class how many student are they in the class hả là sao thì ngán em mà ai nhà em số ba đây A thêm mà ai nhà yêu số ba đây A thêm mà sao tiếng ngắn này mà hả là à cháu na đi bây giờ nhà nhà xí thế này nó cháu na đi bây giờ nhà nhà xí thế này thì đâu đó là mấy con mẹ hả là nó có xin đi nè thì đâu nhà thì đâu nè nó thì mà đi số này con đi phải à u thì là có xin đi nè đâu nè anh em đi nè đâu nè thì mà là how many students are they in the class hả là sao tiếng Anh này mà trong đó phải làm nhà nhà xí được đấy anh em muốn đùa là miếng ngon bông sản là miếng ngon bông sản đông lịch sử đấy nó miếng ngon bông sản này đông lịch sử đấy đó là cả miếng bông sản này đó à miếng ngon bông sản này đông hả là miếng ngon bông sản này đông lịch sử đấy anh em bông sản này đó về hòa đấy từ áo xí nhàn phục hả là à T C I E T A hả là they are they ha ဒီမှာကအာဒါအတူအတူကောက်ရေးလိုက်တာပေါ့เนาะချုပ်ရေးလိုက်တာအာအတန်တော့ကြာ am လို့ထွက်တယ် they are ဟာ they are many student s t u d e n t as student they are many student in the class ဟာ in the c l e s s class ဟာစာသင်ခန်းထဲမှာတောင်းသားတွေအများကြီးမရှိဘူး तू အဲ့လိုပြောလိုက်တာเนาะစာသင်္ကန်းထဲမှာကျောင်းသားတွေအများကြီးမရှိဘူးเนาะအာတော့ပေါ့ကွာဒေတရားကြီးက
အန်တိုဒီနော့ငင်းလိုက်တာလဲအာဆိုတာကရှိရဲ့လို့ဆိုတာဟုတ်လားလဲအာကရှိတယ်အဲ့မှာအန်တိုဒီနော့နဲ့ငင်းလိုက်တော့အရှိဟုဖြစ်သွားနော်လဲအာနော် Many student ကျောင်းသားတွေအများကြီးမရှိဘူးတဲ့ဟုတ်လား in the class စာသင်ခန်းထဲမှာကျောင်းသားတွေအများကြီးမရှိဘူးတော့ကျင်လာကဒီညမှာသူတို့ဟာအာ Many ကိုဟုတ်လားqualifier အနေနဲ့သုံးတဲ့အခါမှာအများအပြားမင်းဝင်ဝါကြတွေအငင်းဝါကြတွေမှာအများအပြားသုံးလို့ရှိတယ်ဆိုတာကိုသူကပြောလို့နော်ရရနော် okay အဲ့မှာကဟာလာအဓိကအမှတ်အမှောက်က MM1 money ဟာလာအဘဇူးရဲ့ရှိမှာတွဲသုံးတာရေးတွဲရနံအများရဲ့ရှိမှာတွဲသုံးတာရမလားရေးတွဲရနံအများရဲ့ရှိမှာတွဲသုံးတာရရနော်โอเคเอ้อล่ะสรุปရှင်နောက်တစ်လုံးကပါတယ်လို့ AFW အရှု AFW အရှုပါတယ်လို့ငဲငယ် AFW အရှုပါတယ်လို့ငဲငယ်သူပါဘယ်သူပဲတွဲတုံတာလဲတော့ရေးတွဲရနဲ့အများရဲ့ရှိမှာတွဲတုံရေးတွဲရနဲ့အများရဲ့ရှိမှာတွဲတုံတယ်เนาะရေးတွဲရနဲ့အများရဲ့ရှိမှာတွဲတုံတယ်ဟာလာအရှုဆိုတာအဲ့စက်လုံးလေးညင်လိုက်တာ ਨੇ သူ့နောက်မှာပါတဲ့น้องอ่ะฮัลโหล A F E W A F U เนี่ยตู้น้องมาปาละได้น้องอ่ะบาปုံสันขึ้นมาอะเหมียะปုံสันขึ้นมาฮัลโหลเนาะอะเหมียะปုံสันขึ้นมาดีสะลงนี้โหตุ้ยไล่ตาเนี่ยไอ้สะลงเนี่ยนอกแก้ยมาปาละได้น้องอ่ะบาปုံสันขึ้นมาอะเหมียะปုံสันขึ้นมาอะเหมียะปုံสันไม่หอบเว้ยอเนปုံสันขึ้นนี่เลยสัวนะตะอย่างเนี่ยตู้บาลุบิ๊ดมาบิ๊ดสัวตีอ่ะเนาะฮัลโหล A F U บะซูนะต้วยตรงน่ะရေးတွဲရနဲ့အများရဲ့အများနဲ့တွဲသုံးတာရေးတွဲရနဲ့အများရဲ့ရှိမှာတွဲသုံးတာโอเคအဲ့ဒါကိုသုံးတာနိုင်မယ် a few student s t u d e n t ပါလို့ s i s မပါလာရင်ဘာလို့မှာတော့မာမာ i s မပါလာရင်ဘာလို့မှာမာမာเนาะဟုတ်လား a few student ဟာလာကျောင်းသားအနေငယ်ပါလေကျောင်းသားအနေငယ်ဟုတ်လား a few student ចောင်းသားနဲ့ငယ် AFEW a few people PO PLE people a few people လူအနေငယ်သမလားဟုတ်လား a few people လူအနေငယ်ဟုတ်လားဒီစလုံးကဟုတ်လားဒါဆိုလို့ရှိရင် तू က a few ဟုတ်လား student ဟုတ်လား a few people က तू ကနေတယ်ဘယ်လိုနေရလဲဆိုလို့ရှိရင်ဟုတ်လားចောင်းသားဆိုလို့ရှိရင်လည်းဟုတ်လား a few student ចောင်းသားအနေငယ်ဘလို့နေငယ်လဲဆိုရင်2ယောက်3ယောက်လောက်တော့ရှိတယ်ဟုတ်လားเนาะ2ယောက်3ယောက်ចောင်းသား2ယောက်3ယောက်တော့ရှိတယ်အဲ့လောက်နေတယ်เนาะ a few student ဒီမှာတော့အများပဲဟုတ်လားအများနဲ့ပေါင်းပြီးတော့ပြောတယ် a few student ဟုတ်လားចောင်းသားအနေငယ်ဘလောက်ထိနေလဲဆိုလို့ရှိရင်ဟုတ်လားဘလောက်ထိနေလဲဆိုလို့ရှိရင်ចောင်းသား2ယောက်3ယောက်ဝင်ကျင်ပဲရှိမယ်အဲ့လောက်ထိနေတယ်ဟုတ်လားเนาะဒါဆိုလို့ရှိရင် तू ကဒီတစ်လုံးရှိလို့ဟုတ်လား तू อ่ะ a few student ရှိမှာ a ဆိုတဲ့ article ပါလာလို့ဟုတ်လားနောက်တစ်ခုနောက်တစ်လုံးရှိသေး few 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 ဆိုတာလဲနည်းတာเนาะနည်းငယ်တော့ပေါ့เนาะနည်းငယ်တော့ဟာ few ရှိမယ်ဟုတ်လား few ရှိမယ်ဟာ few ရှိမယ်ဟုတ်လား d1 d2 d3 ဟုတ်လားဟုတ်လားသူကဒီဂရီတွေနဲ့ဟာပုံလဲတာအနည်းဆုံးအဲ့လိုပါအဲ့တော့ဒါဆိုရင်ဒီညမှာအဲ့ FW ဖြူစွာလေးနေနဲ့ပြောမယ်ဟုတ်လားဒီမှာ A လေးပါနေเนาะဒီမှာ a few student ဟုတ်တယ်เนาะဟုတ်လားဖြူစွာရှိတယ် FW ဖြူအာ SDU DEND student ဖြူ student ဆိုလို့ရှိရင်သူကဘလို့နေလဲဆိုလို့ရှိရင်0နေပါနေမရှိသလောက်နေပြောတာเนาะ left of quantity ဟာ left of quantity မရှိသလောက်နေနေတော့နော် a few la few student ဟာလာနောက်ပိုင်းကြလို့ရှိရင်ဓာရီကဟာလာအဖြူလည်းရှိတယ်ဖြူလည်းရှိတယ်ဟာလာလစ်တဲ့ရှိတယ်အလစ်တဲ့ရှိတယ်ဒါကဘလို့လဲဆိုတော့ဇဝေဇဝါဖြစ်မှာဆိုလို့ရောစင်အဲ့တောင်လေးရှင်းပြဟာလာဒီမှာတော့ a few ဟာလာ a few ဆိုတာကရှေ့မှာ a လေးရှိတယ် a လေးပါတယ်နော်ရှေ့ရှေ့မှာဘာလေးပါ a a ဆိုရင် article လေးပါတယ်နော်နောက်ပိုင်းက article a n d လို့ပါအဲ့ article လေးသင်ရမှာဟာလာရောစင်တော့ကြားဦးလို့ရတယ်ဟာလာအေးဆိုတဲ့ article လေးပါအရှူဟလာပြီးပြည့်အရှူပြီးပြည့်လူအနေငယ်ဘလူအနေရလဲဆိုရင်ဟလာ2ယောက်3ယောက်လောက်တော့ရှိတယ်
There are two people, hala. There are two people in the city. There are two people in the city. ဒီရှိရီ there ya ya there are AFPW a few people BO PLE people. There are two people in the city. CID ဘာ CID မြို့ထဲမှာလူအနည်းငယ်ရှိတယ်မြို့ထဲမှာဟုတ်တယ်လူအနည်းငယ်ရှိတယ်ဘယ်လောက်ထိနည်းလဲဆိုလို့ရှိရင်2ယောက်3ယောက်လောက်ပဲရှိမယ်ကြမလားเนาะ2ယောက်3ယောက်လောက်ပဲရှိမယ်အဲ့လိုလုံးတာเนาะသူကဘာရှိမှာဘာလေးပါလို့ A လေးပါလို့เนาะ A few ဒီမှာတော့ A ပါလားမပါဘူး few A few လို့ choose ဆိုတာကကြတော့သူကဘလို့နည်းရလဲဆိုလို့ရှိရင်ဟုတ်လား0မရှိတဲ့လောက်နည်းတယ်လို့သူပြောတာ left of quantity ဟဲ့လားเนาะအရှိတွဲမရှိတဲ့လောက်ကိုနည်းတယ်အဲ့လိုနေရာမှာဒါတော့ရှေ့မှာ a မပါတော့ဖြူးပဲเนาะဒါရရเนาะ okay အဲ့ဒါဆိုလို့ရှိရင်နောက်တစ်လုံးကဘာများစွာတော့ဒါတော့ဘာဖြစ်မှာအများကြီးဖြစ်တော့ several ဟဲ့လားs e v r a e sevre s e v e r a e sevre sevre ဆိုတာဘာလဲအများအများအပြားဖြစ်တော့ဟုတ်လား sevre s e v r a e sevre အများအပြားဖြစ်တော့သူကဘယ်သူနဲ့တွဲသုံးတာလဲရေးတွဲရနဲ့အများနဲ့တွဲသုံးတယ်ရေးတွဲရနဲ့ဘာလဲအများနဲ့တွဲသုံးရေးတွဲရနဲ့အများနဲ့တွဲသုံးတယ်ဟုတ်လားအများ s e v r a e sevre အများအပြားS E V E R E A Sevre C A T ဘာပါမလဲ S S ပါမလဲဘာပြရမလဲအများအများပြဟုတ်လား Sevre Cat ဟုတ်လားကြောင်နေအများအပြာเนาะကြောင်နေအများအပြာရှိတယ်ဒီများကအများအပြာသူကဘာကိုပြောချင်တာလဲဆိုတော့အဲ့ဒီကြောင်ဆိုတဲ့အဲ့အများကြီးတဲ့မှာမှဟုတ်လားဟုတ်လားဖြူတာတွေလည်းထူတဲ့ကြောင်လဲပါမယ်မဲတဲ့ကြောင်လဲပါမယ်ဝါတဲ့ကြောင်လဲပါမယ်ဟုတ်လားဟုတ်လားအဲ့ဒီလိုအမျိုးမျိုးကွဲပြားဌာနနေလေအများကြီးကိုသူကဆုတ်လို့တာရမလားဟုတ်လား several တက်ဟုတ်လားကြောင်နေအများအပြားเนาะဒီလိုပြောတာဟာ there are several crack there are several crack အဲ့လိုပြောကြောင်နေအများအပြားရှိတယ်ရမလားဒီနေရာမှာသိရမှာက acidity ရဲ့ several ဟုတ်လားဘယ်သူနဲ့ဘယ်သူနဲ့တွဲသုံးတာရေးတွဲရနဲ့ဘယ်သူနဲ့တွဲသုံးတာအများနဲ့တွဲသုံးတဲ့ quantifier ဆိုတာသိရမှာရမလားဟုတ်လား several cup ဟုတ်လား several dog ဟုတ်လားဒါ several dog ဟုတ်လားခွေးတွေအများကြီးရှိတယ်ဒါနောက်မှနောက်ဟုတ်လား several fit fnsc fit ဟုတ်လား fit ကဘာပဲတော့အများအများပဲအနည်းကလည်းဘာပဲတော့အနည်းကလည်း fnsc fit ပဲအများကလည်း fit ပဲဟုတ်လားနော်several fit ငါးတွေအများပြားငါးတွေအများပြား there are several fit in the river ဟုတ်လားမြစ်ထဲမှာငါးတွေအများပြားရှိတယ်အဲ့ဒီငါးတွေကဘယ်လိုများပြားဟုတ်လားဒီအဖြူတွေလည်းပါမယ်အနီလည်းပါမယ်အဝါတွေလည်းပါမယ်အဲ့လိုအမျိုးမျိုးကွဲပြားနေတာကိုပြောပြတာပြောတာရတယ်နော် okay ဒါအဲ့ဒါဒီနေရာမှာမှတ်မှာတော့ acidity ရဲ့ several များပြားဖြစ်တော့ဘယ်သူနဲ့တွဲသုံးတာရေးတွဲရနဲ့အများနဲ့ပြောရှင်းတွဲရနဲ့အများနဲ့တွဲသုံးတာ okay အဲ့ဒါဆိုရင်နောက်တစ်လုံးကဘာလဲတော့ fe လုံလုံကြီးရရှူရနည်းပူရွေးနည်းတော့ပူရွေးနည်းတော့ပူရွေးနည်းတော့လာပြီရှူရဘာလဲတော့ပူရွေးနည်းတော့ဟုတ်လားဘယ်သူနဲ့တွဲသုံးတာလဲတော့ရေးတွဲရနဲ့အများနဲ့တွဲသုံးတာ okay fe လုံလုံကြီးရရှူရ cel s say you are say you are say ဟလာဆဲရင်ပူပူပြီးနဲလာတယ်ဒီလိုပြောတာဘာလေးပါ s by အများပုံစံဟလာရေတွဲရနဲ့အများနဲ့အတွဲသုံးတဲ့ you are you are say ဆဲရင်ပူပူပြီးနဲလာတယ်အဲ့လိုပြောတာနော်ဟလာပူပြီးပူနဲလာတယ်ဒီလိုပြောတာကြားမလားဟာဆဲရင်ပူပူပြီးနဲလာတယ်ရတယ်နော်ဟလာ you are ကစောစောကပြောခဲ့တယ်ဟလာ you are စောစောကနည်းနည်းပြောခဲ့သူကဟလာ FEW few အနေငယ် FEWE ရ few ဝပူရွေးနေတော့ပူရွေးနေတော့အဲ့လိုလားဟလာနောက် FEWST few words ဆိုတာရှိသေးတယ်အနည်းဆုံးဆိုဒီအရေးရှိသေးတယ်ဟုတ်လားအဲ့ဒါကိုသူကဟလာ
D1 D2 D3 ဆိုပြီးတော့ degree တွေနဲ့နောက်ပိုင်းညာသင်ရလိမ့်မယ်ဟဲ့လား super 1 2တို့ပါတို့တွေเนาะဟုတ်လားတော့စောစောပြပြဒီမှာ FW ဖြူကိုအနေချင်းရှင်းပြရည်ပြီးတာဟုတ်တယ်เนาะဟုတ်လား तू ကလည်းဟဲ့လားအလားအနေဟာနည်းငယ်တော့ပေါ့နော်နည်းငယ်တော့ပုံရိပ်နည်းတော့အနည်းဆုံးဟုတ်လားဒီမှာဖြူဝါဆိုတာကဒါပဲဒီကောင်ပဲပုံရိပ်ပါတော့တယ်နည်းတော့ဘယ်သူနဲ့တွဲသုံးတာလဲရေတွဲရနဲ့အများနဲ့အများရဲ့ရှေ့မှာတွဲသုံးတဲ့ qualifier ရမလားရေတွဲရနဲ့အများရဲ့ရှေ့မှာတွဲသုံးတဲ့ qualifier ဒါဆိုလို့ရှင်ဟလားအုပ်စုဘယ်နှစ်စုပြောပြီးသွားရောအုပ်စုနှစ်စု qualifier အုပ်စုဘယ်နှစ်စုပြောပြီးပါလဲနှစ်စုဟလားရေတွဲရနဲ့အနည်းနဲ့တွဲသုံးတဲ့ qualifier နော်နောက်တစ်ခုကရေတွဲရနဲ့အများနဲ့တွဲသုံးတဲ့ qualifier ရမလားဟုတ်ကဲ့အဲ့ဒါဆိုလို့ရှင်နောက်တစ်ခုနည်းနည်းတော့ပြောရအောင်ဟလားစလုံးလုံးတော့ပြောလာအောင်မယ်เนาะနောက်နံပါတ်3ကဘာလဲနံပါတ်3ကနန်းကောင်းတော့နဲ့တွဲသုံးမယ် qualifier တွေကိုပြောမှာဟုတ်လားနန်းကောင်းတော့နဲ့တွဲသုံးတဲ့ qualifier MUCA map MUCA map ဘာတော့မန်းရည်ကဒီပဲများစွာများစွာတော့ဟုတ်လားအမျိုးစိမ့်မဘာဘာတော့လဲညာစွာတော့ဒီနေရာမှာတည်ထားပြီးတော့ဒီနေရာမှာခုကတည်းကတခြားမှတ်ရမယ်ဟာလာဘယ်သူနဲ့တွဲသုံးမှာနန်းကောင်းနောင်းနဲ့တွဲသုံးမှာရေတွဲမရနန်းနဲ့တွဲသုံးမှာဟုတ်ရမလားရေတွဲမရနန်းနဲ့တွဲသုံးမှာအမျိုးစိအဲရေတွဲမရနန်းမှာအနေအများရှိလားမရှိဘူးနော်ရေတွဲမရနန်းမှာအနေအများမရှိဘူးโอเคဒီမှာဒါဆိုဒီဟာလေးဥပမာလေးပြောမယ် MUCH ဟာလာ CH မတ်မဒီလိုမြန်နဲ့ပြောကြည့်တော့မ BREAD brand mass brand ဟလာပေါင်မုံများစွာပေါင်မုံများစွာ brand ဆိုတာကဟလာဘာနောက်နေနန်းကောင်းနောင်းနန်းကောင်းနောင်းရမလား brand ကဘာလဲနန်းကောင်းနောင်းဟလာပေါင်မုံများစွာအဲ့ဒါပြီးတော့ဒါဆိုလို့ရှင် mass နဲ့တွဲသုံးမယ်ဟလာလွယ်တာsugar sugar sugar เนาะကြာဟာကြာများစွာ mass water humidity water ဟာများစွာရေများစွာ amine acid လို့များစွာကြားမလားဒါက mass ကမန်းကြီးကရေတွဲရနံလေဟာရေတွဲရနံအများနဲ့သုံးပြီးတော့ mass ကတော့ဘာနဲ့သုံးတာရေတွဲမရနံကြည့်တွဲမရနိုင်လည်းသုံးပါကြားမလားဟုတ်လား तू ကလည်းမန်းလေးလိုပဲဟုတ်လားဒီကွန်နဲ့ mass ကလည်းမန်းလေးလိုပဲဟုတ်လားဟာဒီ qualifier ကလည်းဘယ်လိုသုံးလဲဆိုရင် usually with question and negative sentences ဟုတ်လားဟာမင်းဝါကြားရေအငင်းဝါကြားဒီမှာအများအားဖြင့်သုံးလေးရှိတယ်လို့ तू ကဒီလိုပြောတယ်နော်ဟုတ်လားမင်းဝါကြားရေအငင်းဝါကြားဒီမှာသုံးလေးရှိတယ်နော်ဒါဆိုလို့ရှိရင် question လေးကိုဟုတ်လားမင်းဝါကြားလေးအစဉ်ပြောကြည့်အောင် howเอซโลบูฮาวมัช B R E D B How much bridge June 1 How much bridge June 1ဟလာမင်းပေါမုံဘလောက်များများလူချင်းတယ်လေဟုတ်လား How much bridge June 1မင်းပေါမုံဘလောက်များများလူချင်းတယ်လေရမလားဟလာမေးခွန်းဟလာမေးခွန်းမှာ question မှာအများအပြားသုံးတယ်ဆိုလို့ဟလာဒီလိုလေးပြเนาะ question လေးမှာအများအပြားသုံးတယ်ဟလာ how much bread do you want မင်းပေါင်းမုံဘယ်လောက်များများလိုချင်တယ်လဲเนาะမှာ question မှာမေးခွန်းမှာကြားလိမှာအများအပြားသုံးတယ်เนาะဒါဆိုလို့ရှိရင်အရင်လွယ်အောင်လေးဟလာလွယ်ရာလေးပြောပါဦးဟလာเนาะ You don't hack and you see it's much die you don't hack much die မင်းမှာအချိန်အများကြီးမရှိတော့ဘူးเนาะ you don't hack much die မင်းမှာအချိန်အများကြီးမရှိတော့ time any time ဆိုပါလေရေတွက်လို့မရအောင်เนาะရေတွက်မရနိုင်เนาะရေတွက်မရနိုင်လေเนาะဟာလာဒီကပြောချင်တာကဟာလာဘယ်နေရာတွေမှာအများကြီးသုံးတာလဲမေကုံးဝါကြအငင်းဝါကြတွေမှာအများအပြားသုံးလေးရှိတယ်လို့သူကပြောတာရမလားအဲ့လောက်လေးရမလားဟုတ်เนาะဟာဒီမှာက how many breaths do you want မေပေါင်မုံဘယ်လောက်များများလိုချင်လဲဒီညာဟာလာမေ MIA ကမေ
how much me do want ha me ဟုတ်လားလို့ဘလောက်များများလိုချင်တယ်လဲနွားလို့ဘလောက်များများလိုချင်တယ်လဲ do want เนาะจํา how much cookie do want me ဟုတ်လား cookie ဘလောက်များများလိုချင်တယ်လဲဟုတ်လား how much water do want မင်းရှိဘလောက်များများလိုချင်လဲจําမလားအဲ့ဒီလိုဟုတ်လားအမေကောမှာအများအပြည့်သုံးလို့ရှိရဲနောက်ကအမင်းမှာအများအပြည့်သုံးလို့ရှိရဲ quantifier ဖြစ်တယ်ဆိုတာသိရဟုတ်တယ်เนาะ okay အဲ့ဒါဆိုလို့ရှင်ဟုတ်လားအလိုရောစေဒီလောက်လေးပဲရင်မှတ်တာဟာလာ quantity အတန်တော့ကဘာလဲလို့ quantifier အတန်နဲ့ပြောကြည့်တော့မှာ quantifier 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 အုပ်စုဘယ်နဲ့စုမှတ်မှာ၄စု၄စုဟာလာရာအာရေတွဲရနဲ့အနည်းနဲ့တွဲသုံးတဲ့ quantifier ဟုတ်တယ်နော်နောက်ကရေတွဲရနဲ့အများနဲ့တွဲသုံးတဲ့ quantifier ဟာလာနောက်ကရေတွဲမရနိုင်တဲ့တွဲသုံးတဲ့ quantifier တွေလာမယ်နော်နောက်တစ်ခုကနောက်နံပါတ်၄ဟာအစီတွဲရနိုင်ရောရီတွဲမရနိုင်မှာရောတွဲသုံးတဲ့ quantifier တွေဟုတ်လား PL and all တို့ဟုတ်လား plenty of တို့ဟုတ်လား sum ဟုတ်လား sum တို့ more တို့ဟုတ်လား MOI more တို့ MOST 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 တို့ဟုတ်လားအားလေးလာမယ်เนาะ okay အဲ့ဒါဆိုလို့ရှင်လောဆယ်ဒီတော်လေးမှတ်တာရမလားဟုတ်နောက်နေ့ကိုတခြားလေးဒါလေးတခြားလေးတခြားလေးမှတ်တာเนาะနောက်နေ့ကိုတခြားကောင်းကောင်းပြန်ပြောနိုင်အောင်เนาะ okay အဲ့ဒါဆိုရင်ဒါပဲဒီတော့တော့เนาะ